အားလုံးပဲကျွန်တော်ရဲ့ဒုတိယချင်းမိတ်ဆွေများမင်္ဂလာပါနော်ကျွန်တော်တို့မင်္ဂလာရှိသောညနေကြံလေးပါကျွန်တော်ချင်းမိတ်ဆွေတွေအားလုံးမင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေလို့နော်ဟုတ်ကဲ့ပါကျွန်တော်ချင်းမိတ်ဆွေတွေအားလုံးကိုကျွန်တော်ဒုတိယကုကြော်ချန်နယ်ရကျွန်တော်ဒုတိယကုကြော်ကြီးရကျွန်တော်မိတ်ဆွေတွေအားလုံးကိုအခုလာမယ့်ပွဲဇာတို့ပတ်တီတစ်လုံးရင်ဇာတို့မိုးကွက်နှစ်ကွက်ကဲနော်ပိုင်ပိုင်နိုင်နိုင်နဲ့ထိထိမိမိကျွန်တော်မိတ်ဆွေတွေကဇာတို့မွေးပြီးတော့ဇာတို့လိုက်လိုက်ကျွန်တော်မိတ်ဆွေတွေအားလုံးအခုလာမယ့်ပွဲမှာလည်းဇာတို့ပတ်တီရောဇာတို့မိုးကွက်ကောနှမျိုးနှစ်သီးစားနဲ့အစီအမံကြောင့်ကျွန်တော်မိတ်ဆွေတွေကိုကျွန်တော်ဖုန်းနဲ့ရနေတည်တည်ချာချာမွေးကနန်းကျွန်တော်ပြောပြလိုက်မယ်နော်ကျွန်တော်ချမိတ်ဆွေတွေအားလုံးကအခုကျွန်တော်ပြောပြမယ်ကျွန်တော်ဖုန်းနံပါတ်ကိုမဖြစ်မနေတည်တည်ချာချာခေါ်ပြီးတော့မှထုံးစံတိုင်းဇာတို့ပတ်တီတစ်လုံးနဲ့ဇာတို့မွေးကွက်နှစ်ကွက်တောင်းယူလိုက်ကျွန်တော်မိတ်ဆွေတွေအားလုံးနော်ဟုတ်ကဲ့ကျွန်တော်ဖုန်းနံပါတ်ကလေးမပြောခဲ့လေးမှာကျွန်တော်မိတ်ဆွေတွေအားလုံးကျွန်တော် channel ရအဲ subscribe ဆိုတဲ့စာတန်းလေးကိုနှိပ်ထားပြီးရင်ဘေးအခေါင်းလောင်းလေးကိုဖွင့်တာနော်လက်မလေးတွေပေးတာကျွန်တော်မိတ်ဆွေတွေအားလုံးကိုအခုလာမယ့်ပွဲမှာကျွန်တော်တို့အင်းငါဗိုလ်တခုကြာတာပရိမနက်ဖြန်နေ့ကျွန်တော်စမယ်နော်မနက်ဖြန်အင်းငါဗိုလ်တခုကြာတာပရိကျွန်တော်တို့ဒီနေ့တလင်းလာနေရပိတ်တာဖြစ်တဲ့အတွက်ကျွန်တော်မိတ်ဆွေတွေမနက်ဖြန်ကျွန်တော်တို့30ရက်31ရက်ကျွန်တော်တို့တရက်နေ့နော်အဲ့တော့ကျွန်တော်တို့အင်းငါဗိုလ်တခုကြာတာပရိအဲ့3ရက်အတွင်းကိုဇာတို့ပတ်တိနဲ့ဇာတို့မွေးကွက်ကျွန်တော်နှစ်ကွက်ကျွန်တော်မိတ်ဆွေတွေကိုကျွန်တော်ဖုန်းလေးကနေကျွန်တော်ပြောပြမယ်နော်ကျွန်တော်ချင်းမိတ်ဆွေတွေအားလုံးကကျွန်တော်ပြောပြမယ့်ဇာတို့ပတ်တိတစ်လုံးနဲ့ဇာတို့မွေးကွက်ကိုယုံယုံကြည်ကြည်နဲ့တည်တည်ချာချာခရူးဆိုင်ပြီးတော့လိုက်ကျွန်တော်မိတ်ဆွေတွေအခုလာမယ့်ပွဲမှာလည်းနှမျိုးနှစ်သီးစားနဲ့နော်ထပ်ပြီးတော့အဆင်ပြေအောင်ကျွန်တော်မိတ်ဆွေတွေကိုကျွန်တော်ဖုန်းထဲကနေကိုကျော်ကြီးကပြောပြလိုက်မယ်နော်ကျွန်တော်ချမိတ်ဆွေတွေအားလုံးကကျွန်တော်ဖုန်းနံပါတ်ကိုခေါ်လိုက်ကျွန်တော်ဖုန်းနံပါတ်အခုကျွန်တော်ပြောပြမယ်နော်ကျွန်တော်မိတ်ဆွေတွေတည်တည်ချာချာခရူးဆိုင်ပြီးတော့ကျွန်တော်ဖုန်းထဲမှာပြောပြတဲ့အတိုင်းကိုဇာတို့ပတ်တီတစ်လုံးရယ်ဇာတို့မိုးကွက်တစ်ကွက်ကတည်တည်ချာချာခရူးဆိုင်ပြီးတော့လိုက်လိုက်နော်ကျွန်တော်ဖုန်းနံပါတ်ဒီ39 459 958 29039 459 958 290အခုကျွန်တော်ပြောပြတဲ့ကျွန်တော်ဖုန်းနံပါတ်ကိုကျွန်တော်မိတ်ဆွေတွေအားလုံးကတည်တည်ချာချာဖုန်းနံပါတ်ကိုဂရုစိုက်ပြီးတော့ခေါ်လိုက်နော်ဖုန်းနံပါတ်ကြားပြီးပြီးချင်းဖုန်းနံပါတ်ရပြီးပြီးချင်းကျွန်တော်ကိုဖုန်းခေါ်လိုက်နော်အဲ့တော့မှကျွန်တော်ကဖုန်းထဲကနေဇာတို့ပတ်တီတစ်လုံးရယ်ဇာတို့မိုးနှစ်ကွက်ကဲနော်တည်တည်ချာချာကျွန်တော်ဖုန်းထဲကကျွန်တော်ပြောပြလိုက်မယ်ကျွန်တော်ချင်းမိတ်ဆွေတွေအားလုံးကကျွန်တော်ပြောပြတဲ့အတိုင်းကိုတည်တည်ချာချာယူဆိုင်ပြီးတော့လိုက်လိုက်နော်ဇာတို့ပတ်တီတစ်လုံးနဲ့ဇာတို့မွေးနှစ်ကွက်ကိုကျွန်တော်တို့အင်းငါဗိုလ်တခုကြာတာပါလေမနေ့ကဖြန်ကျွန်တော်တို့30ရက်31ရက်နော်တရက်နေ့အဲ့တော့ကျွန်တော်တို့3ရက်အတွင်းကိုကျွန်တော်ပေးလိုက်တဲ့ဇာတို့ပတ်တီတစ်လုံးနဲ့ဇာတို့မွေးနှစ်ကွက်ကိုတည်တည်ချာချာယူဆိုင်ပြီးတော့လိုက်နော်ပြီးခဲ့တဲ့ပွဲတွေကလိုပဲနော်ပိုင်ပိုင်နိုင်နိုင်နဲ့ထီထီမိမိကျွန်တော်မိတ်ဆွေတွေထပ်ပြီးတော့အခုလောက်မှပွဲမှာလည်းအဆင်ပြေသွားအောင်လို့နော်ကျွန်တော်ဖုန်းနံပါတ်ကျွန်တော်ထပ်ပြောပြမယ်ကျွန်တော်ဖုန်းနံပါတ်ဒီ39 459 958 290 39 459 958 290เนาะအခုကျွန်တော်ပြောပြတဲ့ကျွန်တော်မိတ်ဆွေတွေကအခုကျွန်တော်ပြောပြတဲ့ကျွန်တော်ဖုန်းနံပါတ်ကိုမဖြစ်မနေတည်တည်ချာချာခေါ်လိုက်เนาะအဲ့လိုဖုန်းခေါ်มาလဲကျွန်တော်ဖုန်းနေရနေဇာတို့ပတ်ဒီတစ်လုံးနဲ့ဇာတို့မိုးကွက်ကျွန်တော်ပြောပြလို့ရမှာเนาะအဲ့တော့ကျွန်တော်မိတ်ဆွေတွေအားလုံးကအခုကျွန်တော်ပြောပြတဲ့ဖုန်းနံပါတ်ကိုဖုန်းနံပါတ်ရပြီးပြီးချင်းဖုန်းနံပါတ်ကြာပြီးပြီးချင်းဖုန်းခေါ်လိုက်เนาะကျွန်တော်ဖုန်းနံပါတ်နောက်ထပ်တစ်ခေါက်ထပ်ပြောပြမယ်နော်ကျွန်တော်ဖုန်းနံပါတ်ဒီ39 459 958 290 39 459 958 290เนาะအဲ့တော့ကျွန်တော်မိတ်ဆွေတွေအားလုံးကဇာတို့ပတ်တီတစ်လုံးနဲ့ဇာတို့မူနှစ်ကွက်ကိုထိထိမိမိနဲ့ပိုင်ပိုင်နိုင်နိုင်เนาะယူဆိုင်ပြီးတော့လိုက်လိုက်ကျင်းနေသေးတာပေါ့အဆင်ပြေရမယ်ကျွန်တော်မိတ်ဆွေတွေအားလုံးကျွန်တော်တစ်ခါတည်းမှားလိုက်ပြီเนาะကိုကျော်ကြီးကကျွန်တော်မိတ်ဆွေတွေအားလုံးကျွန်တော်ကိုဖုန်းခေါ်လိုက်เนาะအဲ့တော့ကျွန်တော်မိတ်ဆွေတွေအားလုံးပဲအခုလောက်မဲ့ပွဲမှာလဲဇာတို့ပတ်တီတလုံးရောဇာတို့မူကွက်ကောเนาะတည်တည်ချာချာယူဆိုင်ပြီးတော့လိုက်ကျွန်တော်မိတ်ဆွေတွေအားလုံးအဆင်ပြေရမယ်เนาะဟုတ်ကဲ့ပါကျွန်တော်ချင်းမိတ်ဆွေတွေအားလုံးပဲကျွန်တော်ဖုန်းနံပါတ်ကိုခေါ်လိုက်ပါเนาะအဲ့တော့မင်္ဂလာရှိသောညနေကြံလီမှာကျွန်တော်ချင်းမိတ်ဆွေတွေအားလုံးစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေကျွန်တော်ချင်းမိတ်ဆွေတို့ရဲ့ဘဝမှာရှိလို့အေးလို့ပန်းလို့မှုကြပါစေလို့เนาะကိုကျော်ကြီးကဆုတောင်းပေးလိုက်ပါတယ်ကျွန်တော်မိတ်ဆွေတွေအားလုံးအဆင်ပြေကြပါစေလို့เนาะအားလုံးကုလက်ကုလက်